နင်လိုအပ်တဲ့အချိန်တိုင်းငါနဲ့နားမှာပဲရှိနေမှာနင်ဘက်ကမလိုအပ်တော့ဘူးလို့ပြောလာမှာငါတည်မလောက်ကြောက်တယ်တည်လားအဲ့လိုချိန်ကြရင်လေငါဘယ်လိုပြင်ဆင်ထားမှာလဲဆိုတော့မသိသေးခင်ဗျားကဟို acting ကိုအပြည့်လုပ်ပြီးရဲ့အထဲမှာပါတယ်ပြီးတော့ကျွန်တော်တို့ပြောလိုက်တဲ့စကားလေးတွေကရိုးရိုးလေးဆိုပေမဲ့သူနဲ့ကအဲ့လို heavy scene ကြီးတိတ်မပါအောင်ရိုးရိုးလေးဆိုပေမဲ့ရိုးရိုးလေးပြောတဲ့စကားလုံးတိုင်းကိုဟိုဘက်ကမူအပြည့်ထည့်ပြီးလှုပ်တော့ဒီဘက်ကလည်းကျွန်တော်ဘက်ကလည်းမူပဲနဲ့ဆိုတော့ပြန်ကြည့်ရဲ့အချိန်မှာဘာမှမဟုတ်တဲ့ love scene လေးတစ်ခုတော့မှပြည့်တက်တွေအကုန်လုံးဒီ scene ဆိုလို့ရှိရင်အရန်ချက်ကြရဆိုရဲ့ fever မျိုးကျွန်တော်ပြန်ကြရပါတယ်ဒီ among series ကကြတော့ကိုပူဆန်းတို့ကိုဝိုင်းတို့ကျွန်တော်ပြောထားတာဒီ2021လောက်ခရီးရပါခင်ဗျဆိုတော့ဒီရိုက်ကူးပြတာကတော့ဒီရှင်းနှစ်ကမှရိုက်ပြတယ် release လုပ်ပြတာကတော့အခုဒီ2023မှာလုပ်ပြတာပါအဓိကကတော့စေနာရောင်ပြန်ဟတ်တယ်ပဲပြောမှာပါနော်ဆိုတော့ကျွန်တော်တို့ဒီဇကားရိုက်ကူးနေတဲ့အချိန်ဆိုလို့ရှိရင်လည်းအရန်ကြိုးစားခဲ့ရတယ်အခုထုတ်လွှင့်တဲ့အချိန်မှာဆိုလို့ရှိရင်လည်းပြည်သက်တွေအားလုံးကဒီ series နဲ့ပို့ပြီးတော့ကျွန်တော်အားပေးကြရဲဆိုတော့ဝန်တာပေါ့ဒီ series မှာဆိုလို့ရှိရင်ကျွန်တော်က2 min ဆိုတဲ့ character နေပြီးတော့ပါဝင်တိရစ္ဆာန်ရတယ်ပေါ့နော်ဒီ2 min ရဲ့ဇာတ်ရုပ်ကကြောလဲ acting လေးနည်းနည်းလေးတောင်မှားလို့မရတဲ့ character မျိုးပါသူကသူဇလန်းရဲ့အချိုးတကွေးလောက်မှာကောင်မလေးတယောက်ကိုရွေးချယ်လိုက်ရတယ်ဆိုပေမဲ့အဲ့ကောင်မလေးကိုသူချစ်လို့မဟုတ်ဘူးဆိုတော့သူ့ဘဝမှာဘာလို့ရွေးချယ်လိုက်ရလဲသူ့ရဲ့အချစ်ဦးကိုသူကမမေ့နိုင်တဲ့ပုံစံမျိုးကြီးလည်းရှိရဲဆိုတော့လိုချင်တဲ့ character ပုံစံသူမရဲ့ character ဘယ်လိုလဲဆိုတာကိုဒီကိုဝိုင်းနဲ့ပဲတရားတိုင်ပင်ပြီးတော့ပုံပေါ်ခဲ့ရတာပေါ့ခင်ဗျ။ဘာဖြစ်လဲဆိုတော့သူဒီမှာသူကပလဲတီကိုစကားရဲ့တဝက်လောက်မှာသူရွေးချယ်လိုက်ရဲဆိုတာဘာလို့ရွေးချယ်လိုက်ရဲဆိုတဲ့အကြောင်းရင်းရရှိရဲ။ဆိုတော့အခုဒီနေ့ဆိုလို့ရှင်လွင့်တာအပိုင်း16ရှိနေပြီ။16မှာဆိုပြည်သက်တွေကပလဲတီကိုဘာလို့ရွေးချယ်လိုက်ရဲဆိုတော့မသိသေးဘူး။ဆိုတော့နောက်ပိုင်းကြလို့ရှင်ပို့ပြီးတော့တန်ပုံမြင့်တဲ့scenes တွေပဲရောက်လာမှာချစ်ရက်နဲ့ဝေးဝါးတဲ့ feeling ဆိုတာတကယ်ဝေးဝါးမှုတဲ့လူတွေကိုတွေ့မိလို့ရှိရင်အိမ်မတက်ပဲဆိုတော့ကိုတကယ်ချစ်တဲ့လူတယောက်နဲ့မစုံစည်းရတဲ့ဒုက္ခမတွေ့နေရတဲ့ဒုက္ခဝေးကွာဝါးတဲ့ဒုက္ခဆိုတာဒါတော်တော်လေးကိုခံစားရပါတယ်အချိန်တိုင်းတာတစ်ခုတည်းလဲတော်တော်ခံစားရမယ်လို့ကျွန်တော်ထင်တယ်ကျွန်တော်လည်းဒီအချိန်တည်ရွယ်တိရောက်နေပြီဆိုတော့ချစ်ဖူးပါတယ်အရင်ခံစားမှုတော့မျိုးတော့မရှိသေးပါဘူးseriously ခံစားခဲ့ရတဲ့ခိုက်တက်နေတော့မကြုံရသေးဘူးပေါ့အေးပေါ့ဟုတ်ချစ်ရဲ့ခံကောင်းတဲ့ထဲမှာပါလားကိုအခုထိကတော့အေးစစ်စစ်ပါပဲအေးစစ်ပါပဲဆိုတော့အဲ့လိုရှုပ်ရှက်ခတ်နေတဲ့အခြေအနေမျိုးကြီးတော့မရှိသေးပါဘူးဟုတ်အမှန်တကယ်တော့ဟိုဇုံတွဲတွဲမှာပေါ့နော်ဘယ်အတွဲမဆိုအချစ်ခံရတဲ့လူကတော့ပိုပြီးစိတ်ချမ်းသာဖို့ကောင်းတယ်ဒါပေမဲ့အတွဲတွဲမှာဒီလူနှစ်ယောက်ကတယောက်နဲ့တယောက်ချစ်ကြပြီဆိုလို့ရှိရင်တော့ဒါသူတို့နှစ်ယောက်အတွက်ကအကောင်းဆုံးပါပဲအခုဒီ series ကကြတော့ဒါစာရေးစရာအညိုရဲ့ဝတ္ထုကိုပြန်ရိုက်ထားတာပေါ့နော်စာရေးစရာအညိုဆိုလို့ရှိရင်လည်းပြောထားတယ်ဒီထဲက base ခံထားတဲ့ story line အပြင်မှာလည်းတကယ်ရှိရယ်ပေါ့နော်ဒီဇလန်းတော်တော်များများဆိုတာကအပြင်မှာတကယ်ရှိရဲ့ဟာတွေကိုပဲရိုက်ပြထားတာပါဒါပေမဲ့ဇလန်းပုံစံပြန်ဖန်တီးတဲ့ချိန်ကျမှဒါပို့ပြီးတော့ကွန်ရတာညွှန်းရတာဖြစ်လာတာပါဆိုတော့ကျွန်တော်တို့ကလည်းဒီတရံလို့တရုတ်တူလောက်ရတဲ့အချိန်တွေမှာအများကြီးလေ့လာရတယ်အများကြီးစူးစမ်းရတယ်ဆိုတော့အခုဝတ္ထုတွေလည်းကျွန်တော်ဖတ်တယ်အပြင်မှာကြုံတွေ့နေရတဲ့ကိစ္စတွေအိမ်နောင်ရေးကိစ္စတွေပဲဖြစ်လူမှုရေးကိစ္စတွေပဲဖြစ်ဖြစ်လူနေမှုပုံစံတွေပဲရှိရှိဟိုကျွန်တော်တို့ဆိုလို့ရှိရင်တရားလေးကိုအမြဲတမ်းလေ့လာနေရပါတယ်ဘာလို့ဆိုတော့ကိုကတရုတ်ဆောင်တရားလောက်တာဟုတ်ဆိုတော့ကိုမဟုတ်တဲ့တခြား character တခုကိုလောက်ရမယ်ဆိုတဲ့အချိန်မှာပြည်ပြင်းနေဖို့လိုတယ်အပြင်မှာလည်းကျွန်တော်ဆိုနည်းနည်းအေးရဲထဲမှာပဲပါမယ်လို့ထင်တယ်။ဒါပေမဲ့ series ရိုက်တဲ့ချိန်ဆိုလို့ရှင်အလှုပ် character နဲ့အငြိမ် character ဆိုရင်ကျွန်တော်အတွက်ကအငြိမ် character ကပိုပြီးတော့ခက်ခဲတယ်။အလှုပ် character ဆိုလို့ရှင်ကျွန်တော်ဟိုတမျိုးပေါ့နော်။အငြိမ်ကျွန်တော်ပိုပြီးတော့ဆွဲဆောင်မှုရှိအောင်ဇက်ရုပ်ပြီးပြင်အောင်အဲကိုယ့်ကိုပိုပြီးတော့တတိထားမိအောင် mood အရင်ငြိမ်မှရတယ်။ဆိုတော့တဘာဝဆံမှရတယ်။ဆိုတော့ဒီဟာတွေအကုန်လုံးပေါင်းစပ်ပြီးမှအငြိမ် character တစ်ခုဆိုတာဖြစ်လာတဲ့အတွက်ကြောင့်မလို့ကျွန်တော်အတွက်တော်တော်လေးကိုကြိုးစားရတဲ့ character တစ်ခုပါဝန်တာဆိုတော့အခုခင်ဝင်းဝါရဲ့ acting နေဆိုလို့ရှိရင်လည်းကျွန်တော်တွဲတရုပ်ဆောင်နေတော့ကတော့သူလည်းသူ့မှုနဲ့သူကိုလည်းကိုမှုနဲ့ကိုဆိုတော့နှစ်ယောက်တွဲတရုပ်ဆောင်နေတဲ့အချိန်မှာဟို acting ကိုစီးမျောပြီးတော့လုပ်လိုက်တယ်ပေါ့နော်ဒါပေမဲ့ထွက်လာတဲ့ result ကဘလို့ထွက်မလဲဆိုတော့ကျွန်တော်တို့ကြုံမမှန်းမဲနဲ့အခုပြဿနာတွေနဲ့အကုန်လုံးတူတူပဲဒီနေ့အပိုင်း30လွတ်နေဆိုကျွန်တော်လည်းဒီနေ့မှအပိုင်း10ကြီးရကြုံမကြည့်ထားဘူးဆိုတော့ကိုလည်းပြဿနာတွေနဲ့တူတူကြီးရတဲ့အချိန်မှာ
ရင်ခုံရတယ်ပြီးတော့အော်ဒီဒီလိုဒီလိုဖြစ်လာပါလားဆိုပြီးတော့ဟိုအဲ့ချိန်ကျမှပဲခင်ဦးဝါရဲ့ acting ကျွန်တော်ရဲ့ acting အဲ့လိုပြန်ကြည့်ရတဲ့အချိန်မှာခင်ဦးဝါ acting လေးကလည်းတော်တော်ကောင်းတယ်ဟိုပရိသတ်တွေအားလုံးကခင်ဦးဝါကိုဒီတဲမှာကောင်းတဲ့ feedback တွေပေးထားတယ်အမှလည်းတွေ့မှာပါဆိုတော့သူ့အစားလည်းဝမ်းသာပါတယ်ခင်ဗျအဲ့တော့နေရာရော chemistry ရဲ့အရင်မိကြလာပါရွှေပြေပေါ်မှာအဲ့ဒီအရာလေးလိုလေးရှိလဲပေါ့မိရဲ့မိရဲ့ခင်ဦးဝါကဟို acting ကိုအပြည့်လုပ်ပြီးရဲ့အထဲမှာပါတယ်ပြီးတော့ကျွန်တော်တို့ပြောလိုက်တဲ့စကားလေးတွေကရိုးရိုးလေးဆိုပေမဲ့သူနဲ့ကအဲ့လို heavy scene ကြီးတိတ်မပါအောင်ရိုးရိုးလေးဆိုပေမဲ့ရိုးရိုးလေးပြောတဲ့စကားလုံးတိုင်းကိုဟိုဘက်ကမူအပြည့်ထည့်ပြီးလှုပ်တော့ဒီဘက်ကလည်းကျွန်တော်ဘက်ကလည်းမူပဲနဲ့ဆိုတော့ပြန်ကြည့်ရဲ့အချိန်မှာဘာမှမဟုတ်တဲ့ love scene လေးတစ်ခုတော့မှပရိသတ်တွေအကုန်လုံးဒီ scene ဆိုလို့ရှိရင်အရန်ချစ်ကြရဆိုရဲ့ feedback မျိုးကျွန်တော်ပြန်ကြရပါတယ်ဆိုတော့ပရိသတ်ကြီးအားလုံးလည်းကျေးဇူးအများကြီးတင်အခုဆိုရင်ကျွန်တော်ရဲ့ကျွန်တော်ဆို social media ကိုတိတ် active မဖြစ်တဲ့ထဲမှာပါတယ်ပေါ့နော်ဆိုတော့ကျွန်တော် series တွေဇလန်းနေတာရိုက်နေတာဒါပေမဲ့သူများရဲ့လိုမျိုး social media မှာတဝုံနဲ့ကျွန်တော် active တိတ်မဖြစ်ဘူးဆိုတော့အခုနောက်ပိုင်းအစားပြီးကျွန်တော် page လေးကိုလည်းကျွန်တော်တခြားပြန်သုံးနေရယ် social media ဆိုတော့အခုပြန်သုံးတဲ့ချိန်မှာဒီကျွန်တော်ရိုက်ကူးရေးနဲ့ပတ်သက်တဲ့ behind the scene လေးတင်ပေးရယ်ဆိုတော့ပရိသတ်တွေအားလုံးကလည်းအဲ့ရဲ့အောက်မှာလည်းဒီ comment တွေအများကြီးလာရေးရတွေ့ရယ်ဆိုတော့ရေးပြီးတဲ့ comment နိုင်ကိုလည်းကျွန်တော်ဖတ်ဖြစ်ပါတယ်လို့တချို့ဆိုလို့ရှိရင် acting တွေကိုတော်တော်အသေးစိတ်ဝေဖန်ပေးထားတာတွေ့ဒီစင်းဒီစင်းမှာမျက်လွာချနေဒီစင်းနှမရင်ကောင်းတကောင်ဖြတ်သွားရတာဆိုတော့အကုန်ဝေဖန်တာဆိုတော့ကိုယ်မှလည်းတာဝန်ပိုကြီးလာတယ်များသောအားဖြင့်တော့ကျွန်တော်ဒီချိန်ထိကကောင်းတဲ့ feedback တွေပဲတွေ့ပါတယ်ဆိုတော့ကိုယ်လည်းစူးစမ်းခြင်းစိတ်အများကြီးပို့ဖြစ်ပါတယ်ပရိသတ်တယောက်အနေနဲ့ကိုပြန်ကြည့်မယ်ဆိုလို့ရှိရင်တော့ကိုဒီ acting လုပ်နေတဲ့ချိန်မှာငါဒီလိုတစင်လှုပ်လိုက်လို့ရတာပဲဆိုတော့ acting မျိုးတော့ကျွန်တော်စိတ်မျိုးတော့ကျွန်တော်ဖြစ်မိတယ်ဒါပေမဲ့အဲ့ဒီချိန်တုန်းကကျွန်တော်လည်းကျွန်တော်လုံနိုင်တာကျွန်တော်အကောင်းဆုံးလုပ်ခဲ့တာဆိုတော့အခုဒီချိန်ပြန်ကြည့်ရင်တော့ဟိုကိုကိုအားမလို့အားမရဖြစ်တဲ့အပိုင်းလေးရရှိရတယ်။ဒါကတော့နောင်လည်းဖြစ်နေအောင်ပါပဲကျွန်တော်သိရတယ်။ပြန်ကြည့်တိုင်းငါပို့လုပ်လိုက်ရမှာပို့လုပ်လိုက်ရမှာဆိုတဲ့ဟာလေးရှိရတယ်။ရော့လုပ်လိုက်ရမှာဆိုတဲ့ဟာလေးရှိရတယ်။ဆိုတော့ကိုကိုလည်းအမြဲတမ်းဝေဖန်ဆန်းစစ်ပြ။ကိုဝိုင်းကျွန်တော်ကို 100% ယုံကြည်လို့ပဲဒီ two main character ကိုသုံးဆောင်ဝင်ပေးခဲ့လို့ကျွန်တော်မြင်ပါတယ်။ဆိုတော့ကျွန်တော်ဘက်ကတာဝန်ကျေဖို့အတွက်လည်းကျွန်တော်တတ်နိုင်သမျှအကုန်လုံးကြိုးစားခဲ့ပါတယ်။โอเคแฮปปี้เอนดิ้งဖြစ်မလားမဖြစ်မလားတော့ဟိုကျွန်တော်ကြိုမပြောချင်ပါဘူးကြိုပြောလိုက်လို့ရှင်ဇက်ကပေါ့သွားပါလေအဲ့လိုရင်ခုန်ပြီးကြီးရတာပဲပို့ပြီးပြောစရာကောင်းပါပါဆိုတော့ကျွန်တော်လည်းပရိသတ်တွေနဲ့အတူတူအကုန်လုံးဒပိုင်းမီဒပိုင်းကိုပရိသတ်တွေနဲ့အကုန်လုံးကြည့်ရတဲ့ပုံစံမျိုးပါဆိုတော့ကျွန်တော်တို့အကုန်လုံးအတူတူရင်ခုန်စွာနဲ့စောင့်ကြည့်ကြပါမယ်အခုဆိုရင်ဇလန်းကတဝက်တော့ရှိနေပြီပေါ့နော်ဆိုတော့ထပ်ပြီးတော့အားပေးပါအောင်လို့ကျွန်တော်လည်းနောက်ပိုင်းရလာတဲ့အခွင့်အရေးတွေဟိုရိုက်ကူးခွင့်ရှိတဲ့ဇာတ်ကားတွေအကုန်လုံးသိထားပေါ့အများကြီးကြိုးစားပါမယ်လို့ပြောချင်ပါတယ်